အခုဆိုရင်တော့ဝါရီပြိတ္တတွေကိုကျွန်တော်ကဒီချက်ချင်းကမိတ်ဆက်ပေးနေတဲ့ဝါရီချုံနဲ့မိတ်ဆက်ပေးခြင်းနဲ့ကြာကြတော့ Pinot Rye လို့ခေါ်တယ် Pinot Rye ဆိုတာကတော့ကျွန်တော်တို့ဗမာလိုခေါ်သလိုရှိတော့ပြည့်ဝိုင်ပေါ့ရတာမှာခက်ပြင်းပြင်းခက်ရှက်ရှက်လေးဒီဝိုင်းရတာကိုကြိုက်တဲ့သူတွေအတွက်ကတော့အရမ်းမိုက်တဲ့ဝိုင်းတွေမျိုးဟုတ်ကဲ့ဒါကကြတော့ဘာဝိုင်းလို့ခေါ်လဲဗျာဒီကောင်ကကျွန်တော်တို့ဒီ French ပေါ့ French Okay Asset Data လာဟုတ်ကဲ့ Asset Data လာသူကဒီဟိုဘောဆိုဒီဖြစ်မယ်ဒါဆိုတော့ main ကလေးနေပို့ပြီးတော့ဟိုကိုက်ကြီးရယ်လို့ပြောလို့ရတယ်เนาะဒီနေလိုက်ရတော့ easy to drink လေဟုတ်ကဲ့ဒါတော့ခုနပြောသလိုဒီ risking ပေါ့เนาะဒီ risking asset data လာတဲ့ဒီ wine ကိုဒီမှာထပ်ပြီးတော့မိတ်ဆက်ပေးထားတယ်ဒါကြီးအားလုံးကပြင်သစ်ကနေပြီးတော့တင်သွင်းတာအခုအရသာတော့ဘယ်လိုရှိမလဲဆိုတော့ကျွန်တော်နည်းနည်းတော့ကြည့်လိုက်ဦးလားဒီကမိကလေးနဲ့ပို့ပြီးတော့ကိုက်ကြီးမယ်လို့ထင်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဝိုင်းအပြော့သားပေါ့။နည်းနည်းပြော့တယ်။ပြီးတဲ့အခါမှာဒီအသီးအရသာတွေကိုလည်းပြည့်ပြည့်ဝဝရတယ်ဗျ။ဘောလို့စေ။ဘောစေ။ဘောစေ။ဘောလည်းဒီလိုပဲဒီမြောက်ဘက်ပြင်စီဝိုင်ပေါ်တယ်မျိုးလား။စီဝိုင်နော်။နည်းနည်းတဲ့ကောင်ပို့ပြီးတော့နည်းနည်းလေးချိုးမယ်။ဘောစေနော်။ဘောစေဟုတ်။ဟုတ်တယ်ဒီကောင်ကတော့ခုနပြောသလိုပဲဒီ roses လို့ခေါ်တယ်ပေါ့နော်။သူကလည်း wine အပြော့သားပဲ main ကလေးတွေနဲ့ပို့ပြီးတော့ကိုက်ကြီးရလို့ပြောတယ်ဗျ။ကျွန်တော်တောက်ကြည့်လိုက်အောင်မင်းနဲ့တော့။ဟုတ်တယ်ဗျ။သူကကြတော့နည်းနည်းထိုးတဲ့ဘက်ကိုသွားတယ်။အခုနဒီ base clean နဲ့ပို့ပြီးတော့နည်းနည်း sick ဖြစ်တယ်ပေါ့နော်။ကျွန်တော်မိတ်ဆက်ပေးလိုက်တဲ့ဒီ wine 3မျိုးတွေကကျွန်တော်အကြိုက်ဆုံးကိုပြောပါဆိုရင်ကျွန်တော်ဒီ Pinot Noir ပါเนาะသူကကျတော့စပီးရတာရှိရဲ့အားလုံးလည်းတောက်လို့ရတယ်ပြီးတော့ကျွန်တော်ယောက်ျားလေးဖြစ်တဲ့အတွက်ကြောင့်သူကခက်ပြင်းပြင်းရတာလေးဖြစ်တဲ့အတွက်ကြောင့်ဒီစပီးရတာကိုလည်းကြိုက်တဲ့အတွက်ကြောင့်ဒီ wine ကိုတော့ကျွန်တော်ကတော့အကြိုက်ဆုံးပါပဲဒီ wine 5မျိုးစလုံးကိုဒီပရိသတ်ကြီးအနေနဲ့ဒီ Chatrian Lobby Lounge မှာလာပြီးတော့ပြန်ဆန်းဖို့လည်းဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ